เขมาเทริมาอิบารมีบวชเนี่ยเราส่งเนี่ยมั้ยอไปติเขมาเทริมาสระอเมโยตมิริเดมาရှင်သာရိပုတ္တရာလိုယာတုမျိုးပညာအရာမှထူးချွန်ပြီးတော့ပြဗုဒ္ဓရဲ့လက်ရယံခုံတူးဆောင်ထေရီမပဲဖြစ်တယ်အမျိုးသားတွေဘက်ကရှင်သာရိပုတ္တရာအမျိုးသမီးဘက်ကခိုင်မာထေရီမပြဗုဒ္ဓရဲ့လက်ရတော်ယံပညာထူးချွန်တဲ့ထေရီမပဲဖြစ်တယ်အဲ့ဒီထေရီမရဲ့ပါရမီဘဝနဲ့နောက်ဆုံးတည့်ရဲ့မြာသူကရင်ပြောကြားထားတဲ့အပဒါနသူရဲ့ဘဝမှာပါရမီတွေဖြည့်ကျင်းခဲ့တဲ့အချင်းစရိုက်တွေနဲ့အသက်ပြီးသူကရင်ထုတ်ဖို့ဟောကြားခဲ့တဲ့ပါရမီဘဝနဲ့နောက်ဆုံးနေ့ရဲ့များဖြစ်တယ်ခေမန်ထေရီမရဲ့အကြောင်းအရာမှာတော့ပါရမီဘဝကိုရှေ့ကပြောပြီးနောက်ဆုံးဘဝတွေကိုနောက်မှနောက်ဆုံးနေ့ရဲ့များကိုနောက်မှပြောဆိုတာပဲဖြစ်တယ်မဟာသဗ္ဗတိဂေါရမီတုန်းကတော့နောက်ဆုံးနေ့ရဲ့မြတ်ကိုအရင်ပြောပြီးတော့ပါရမီဘွားကနောက်မှပြောတာဖြစ်တယ်အခုဒီမှာပါရမီဘွားကစပြီးတော့ဖဲတုန်းကပါရမီဖြည့်ခဲ့တယ်ဆိုတော့ဆက်ကြောင်းတွေကိုစတင်ပြောဆိုมาဖြစ်တယ်ပတိမုတ်တရောနာမစီနောသဗ္ဗဓမ္မိတုသက္ခုမာဣတောတတသဟတ္တမိကပ္ပေဥပ္ပစီနာယကောဘာရကဘာကနေပြီးတော့နောက်ပြန်တွဲလိုက်လို့ရှင်ကဘာတသိမ်းမှာပွင့်တော်မူတဲ့ဗုဒ္ဓပထမုတ်တရမြတ်စွာဘုရားပဲကောရမမြတ်စွာဘုရားမှာလက်ထက်မှာจตังဝင်ญาတဲ့ထူးခြားတဲ့ပုဂ္ဂိုလ်တွေဟာကဘာတသိကာလကပဋိမုဒ္ဒရာမြတ်စွာဘုရားထံမှာစွပန်ခဲ့တဲ့ပုဂ္ဂိုလ်တွေကြီးပဲများတယ်။ဒါကြောင့်မို့ဂေါရမဘုရားရဲ့သာသနာမှာจตังဝင်တဲ့ပုဂ္ဂိုလ်တွေဟာပဋိမုဒ္ဒရာမြတ်စွာဘုရားမှာစွပန်လို့ပြည့်လို့ပဋိမုဒ္ဒရာမြတ်စွာဘုရားတကယ်ဆုတော်မြတ်ဖရာပဲဖြစ်တယ်လို့ဆိုရမှာဖြစ်တယ်အဲ့ဒါကိုသူရဲ့ပါရမီဘွားအစဟာခေမထေရီရဲ့ပါရမီဘွားအစဟာကဘာတသိန်းကစခဲ့တာသို့သောတန်တရာရဲ့အစကိုသူပြောတာမဟုတ်ဘူးသူပါရမီဘွားရဲ့အစဟာကဘာတသိန်းကစခဲ့တာအဲ့တော့ဘုန်းကြီးတို့တွေလည်းကိုယ့်ကိုစဉ်းစားမှာငါတို့ရဲ့ပါရမီဘွားဘယ်ကစကြမလဲစာပြီပြီလားမစာသေးဘူးလားဆိုတော့မသိနိုင်ကြဘူးเนาะသို့သောဖျားပွင့်တော်မူတဲ့သာသနာနဲ့တွဲကြုံတဲ့အခါမှာတရားဘက်ကိုစိတ်ဝင်စားကြတယ်ကုသကောင်းကိုစိတ်ဝင်စားကြတယ်မြတ်စွာဘုရားတရားတော်တွေလိုက်နာကျင့်သုံးကြတယ်ဆိုတော့ပါရမီဘဝပါရမီဘဝစထားပြီးတဲ့ပုဂ္ဂိုလ်တွေလို့ဆိုကောင်းဆိုနိုင်ပါလိမ့်မယ်အဲ့တော့ပါရမီဘဝနဲ့ဝေးတဲ့ပုဂ္ဂိုလ်တွေဆိုရင်ဘုရားရဲ့အဆုံးအမတရားတွေကိုစိတ်ဝင်စားမှာမဟုတ်ဘူးအလုံးဝေးနေသေးလို့ရှင်စိတ်ဝင်စားမှုဆိုတာရှိကြမှာမဟုတ်ဘူးအခုလို့စိတ်ဝင်စားနေတယ်ဆိုတာဒုဒ္ဒတွေအားပါရမီဘဝထဲမှာပါရမီဘဝမှာရောက်ရှိနေကြတဲ့ပုဂ္ဂိုလ်တွေလို့ကိုကိုခမန်းကြီးတို့ရနိုင်တယ်ပေါ့အဲ့တော့ခေမာထေရီမရဲ့ပါရမီဘွားကပဋိမုတ်တော်နာမစီနောသဗ္ဗဓမ္မေတုသက္ခုမ
တရားခတ်သိမ်းတို့ကိုသိပြင်တော်မူတဲ့ဗတုမုဒ္ဒရာမြတ်စွာဘုရားဟာဒီပါဒကဘာကနေနောက်ပြန်ရေးတွေ့ရင်ကဘာတသိန်းကာလမှာပွင့်တော်မူခဲ့တာဖြစ်တယ်တဲ့အဲ့ဒီဗတုမုဒ္ဒရာမြတ်စွာဘုရားပွင့်နေတဲ့အချိန်မှာတရာဟံဟန္တဝတိယသာတာတိဋ္ဌိကုလေအဟောနာနာယရဏပိစောတိမဟာဒုက္ခသမပိတာပရိမုဒ္ဒရာမြတ်စွာဘုရားလက်ထက်တော်ခံမှာတဲ့ဟန္တဝတိမျိုးကတထေတူရဲ့သူဟာတထေသမီးဖြစ်ခဲ့တယ်တထေကြီးအလွန်ချမ်းသာလို့တထေအိမ်မှာရတနာမျိုးစုံတောက်ပြောင်ပြီးတော့နေပြီချမ်းသာဒုက္ခပြေဝတဲ့တထေပဲဖြစ်တယ်ပေါ့အဲ့ဒီမှာရတနာမျိုးစုံနဲ့ပြည့်စုံပြီးသူဟာတထေသမီးဖြစ်လို့ဘဝမှာချမ်းသာဒုက္ခနဲ့ပြည့်စုံတာဖြစ်ခဲ့တယ်ဥပိတဝတံမဟာဝိရံအတောသိံဓမ္မထေသနာဘဝမှာပြည့်စုံတဲ့တထေသမီးဖြစ်တိုင်းရှင်နေကသရတရားမရှိဘူးဆိုရင်ဖျားစီစိတ်ကမှမဟုတ်ဘူးယသဗျာကိုစိတ်ကမှမဟုတ်ဘူးသို့သောပစ္စယောစာချမ်းသာတယ်လို့ရှင်နေကလည်းသရတရားပြည့်ရှိသည့်အတွက်ကြောင့်ဗုဒ္ဓမုဒ္ဒရာယသဗျာကိုချင်းကပ်ပြီးတော့တဲ့အတောသိံဓမ္မဒေသနာဖះဟောတဲ့တရားဒေသနာတော်ကိုသူကြားနာခဲ့တယ်အဲ့တော့လောကပါရမီဘဝစရဲဆိုတာအခုလို့တရားနာရမှာဖြစ်တာအဲ့တော့တရားနာဖို့ဆိုတဲ့နေရာမှာလည်းပဲသဒ္ဓါတရားရှိမှဖြစ်တာပေါ့ယုံကြည်မှုစိတ်ဝင်စားမှုရှိမှဖြစ်တယ်အဲ့တော့ယုံကြည်မှုစိတ်ဝင်စားမှုအခံရှိသည့်အတွက်ကြောင့်ဘုရားတရားမြတ်စွာဘုရားကိုဖူးတွေ့တယ်ဟောပြောတဲ့တရားကိုနာယူတယ်ဆိုတဲ့အခါမှာပင်ကိုတရားတရားတဲ့ထက်ပြီးတော့တိုးလာတဲ့တရားတရားတွေနဲ့အသိဉာဏ်တွေဟာတိုးတက်ရရှိလာတယ်တတောသာတပတာတာတံဥပိမိတရဏံစိနံတရားနာလိုက်တဲ့အခါမှာယုံကြည်ချက်ကပို့ပြီးတော့ခိုင်မာလာတယ်အရင်ကတော့စိတ်ဝင်စားမှုနဲ့ဖျားစိတ်သွားတရားနာတယ်အခုတော့ခိုင်မာတဲ့ယုံကြည်ချက်နဲ့ယသဗျာကိုကိုယ့်ရဲ့စိတ်ကမှုကိုပြုလုပ်ခဲ့တယ်အဲ့တော့တရားနာပြီးမှသူဟာဖះကိုကိုယ့်ရဲ့စိတ်ကတည်းဆိုတာလောက်တယ်ပေါ့မာတရံပိတရံသဟအာယစိတ်တော်ဝိနယကံနိမန္တေတောတတဟံဘောဇယိန်သဟတာဝကံအဲ့တော့အမေဖေးအိမ်မှာနေတဲ့တထေသမီးဖြစ်တော့အမေဖေးတွေကိုတောင်းဆိုတယ်တဲ့။ဘာအတွက်တောင်းဆိုတာတော့ဆိုမြတ်စွာဘုရားဘုမာရှင်ကြီးကိုယ်ကိုစိတ်ကပ်ပြီးတော့ကြီးညိုတဲ့သနာဆွမ်းအားကြောင့်ဖះကိုပင့်ပြီးရဟန္တာတွေနဲ့အတူတကွမြတ်စွာဘုရားကိုတပည့်တော်ကတွေနဲ့အတူတကွပင့်ပြီးခொနည်းတည်းဆံကွန်းလှူဒန်းလို့တယ်ဆိုတော့မိဘနှပါထံတောင်းဆိုခဲ့တယ်တဲ့အဲ့လိုတောင်းဆိုတာခွင့်ပြုချက်ရတဲ့အခါမှာသီတာဝကရင်းနဲ့အတူပရိမုဒ္ဒရာမြတ်စွာဘုရားကိုပင့်ပြီးတော့ခொနည်းတည်းတည်းဆံလှူဒန်းခဲ့တယ်အဘိက္ခနေသတ္တဟိမဟာပညာနမုဒ္ဓမဘိက္ခုနေဧတတက္ခမိတပေတိနရသာရတိအဲ့တော့ခொနည်းလွန်မြောက်တဲ့အခါမှာမြတ်စွာဘုရားတန်တော်ရောက်စိတ်ကပ်ရင်ထူးခြားတဲ့အခြေအနေတစ်ခုနဲ့သူကတိုက်ဆိုင်လာကိုယ်တိုင်တွေ့ကြုံရတယ်ပေါ့ဘုရားဒရမြတ်စွာဘုရားဟာပရိသတ်၄ပါးရဲ့အလယ်မှာတဲ့ဘိက္ခုနီတွေတဲကပညာအထက်ဆုံးအထက်မြတ်ဆုံးဘိက္ခုနီမကိုအထက်မြတ်ဆုံးဘိက္ခုနီမကိုဧတရေယာတုဖြင့်ချီကျူးမြှောက်စားနေတဲ့အခါနာတစ်ခုသူတွေ့ခဲ့ရတယ်
အဲ့လိုတွေးလိုက်ရတဲ့အခါမှာတန်သုတ်တော်မုဒိတာဟုတ်တော်အဲ့ဒီခန္ဓာကိုတက်ရောက်ပြီးကျမ်းနာလိုက်ရတဲ့အခါမှာသိဝမ်းမြောက်ဝမ်းသာဖြစ်တယ်တဲ့သိဝမ်းသာတော်ပြီးပုဏောတတ္တမဟေတိနောကာရံကတ္တဝနာတန်ထာနာပဏိပစ္စပဏိတဟေအဲ့ဒီပညာရာဣတရေရာတုနဲ့ခြေကျုခံရတဲ့ဘိက္ခုနီမကိုအားကြပြီးတော့ကုသကောင်းမှုထပ်လုပ်တယ်ထပ်လုပ်ပြီးတော့အဲ့ဒီဘိက္ခုနီမတို့ပညာရာထူးချွန်တဲ့ပုဂ္ဂိုလ်ဣတရေရာတုအတွက်သူကစွပန်ခဲ့တယ်ဓာတုရဲ့ပါရမီစွပန်တဲ့ဘဝရှင်မင်းရဲ့ရှိသွားတာဒါကြောင့်မို့လို့လောကမှာတတရယ်သီလရယ်သုတရယ်စာဃရယ်ပညာရယ်ငါးမျိုးရှိတယ်တတသီလသုတစာဃပညာလို့ဆိုရယ်ဒီတရားငါးပါးနဲ့ပြည့်စုံပြီးတဲ့အခါမှာကုသကောင်းမှုတွေလုပ်တယ်ဆုမတောင်းမှုဆိုလို့ရှိရင်မမြဲဘူးတဲ့မမြဲဘူးဆိုတာကုသကံကတော့အကျိုးပေးမှာပဲဘာကိုအကျိုးပေးမယ်ဆိုတာတော့ကောင်းတာတွေတော့အကျိုးပေးမှာပဲကိုလိုချင်တဲ့ဟာဖြစ်ချင်မှလည်းဖြစ်တယ်ပေါ့ဒါကြောင့်မို့ရှင်ထဲမှာတတသီလသုတ္တစာကပညာဒီ၅မျိုးရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကုသိုလ်ကောင်းမှုလုပ်ပြီးတစ်ခုခုတော့စုပန်တဲ့နဲ့လို့ဆိုလို့တယ်စုပန်နဲ့ဆိုတာကိုယ့်ရဲ့ပြင်းပြတဲ့ဆန္ဒပဲ။ဘာဖြစ်ချင်လဲဆိုတာလူဆိုတာဖြစ်ချင်တာရှိတာပဲလေ။ကလေးလေးတွေတွေ့လို့ရှိရင်မေးကြည့်ပါလား။မင်းကြည့်ရင်မလုံးမှာတော့ဘာဖြစ်ချင်တော့ဆိုတော့သူ့မှာဆန္ဒလေးတွေရှိကြတာ။ကြည့်ရင်မလုံးမဲ့ဘာဖြစ်မဲ့ဆိုတာသူ့တို့မှာလည်းရှိတာ။လူတိုင်းလူတိုင်းမှာဖြစ်ချင်တဲ့ဆန္ဒဆိုတာရှိတယ်။အဲ့ဒါလိုပဲကုသိုလ်ကောင်းမှုလုပ်တဲ့အခါမှာကိုယ်ဘာဖြစ်ချင်တယ်လဲဆိုတဲ့ပုံမှာအခိုင်အမာယက်တည်ပြီးတော့ကိုကုသိုလ်ကောင်းမှုရဲ့ဥတီချက်ကိုထားရမှာလို့ဖြစ်တယ်။မထားဘူးဆိုရင်ကုသိုလ်ကံကတော့အကျိုးတော့ပေးမှာပဲ။ဒါပေမဲ့သူပေးခြင်းနဲ့အကျိုးပေးမှာကိုလိုခြင်းနဲ့အကျိုးဟုတ်ချင်မှာဟုတ်မယ်။ကောင်းတဲ့အကျိုးတော့ဖြစ်မှာပေါ့နော်။ကုသိုလ်ကောင်းမှုလို့ရင်ကောင်းတဲ့အကျိုးတော့ဖြစ်တယ်။ဒါပေမဲ့ကိုလိုခြင်းနဲ့အကျိုးတော့ဟုတ်ချင်မှာဟုတ်မှာပေါ့။ဒါမှအပြင်ဆုမတောင်းမှုဆိုရင်လူပြေရောက်မယ်တမန်လူတွေလိုနေရမယ်နတ်ပြည်ရောက်မယ်တမန်နတ်တွေလိုပဲနေကြမယ်ထူးခြားတဲ့ဟာတခုဆူတောင်းတာမရှိဘူးဆိုလို့ရှင်ထူးထူးခြားခြားမရနိုင်အဲ့တော့ဆူတောင်းတဲ့အခါမှာလည်းပဲဒါဒီနေရာမှာအရေးကြီးတယ်ပေါ့ကုသိုလ်ကောင်းမှုလုပ်ပြီးဆူတောင်းဆိုရယ်ဆူတောင်းဆိုတဲ့နေရာမှာသူမားကိုဒုက္ခပေးတဲ့ဆူတောင်းမျိုးလည်းရှိတတ်သေးတယ်ဩမတန်ဒီအလောင်းဆိုလို့ရှင်သူကကုသိုလ်ကောင်းမှုလုပ်ပြီးတော့သူဆူတောင်းလိုက်တာသူ့ကိုမြင်ရတဲ့ယောက်ျားတဲ့ဟာယောက်ျားတွေဟာသူ့ရုပ်ဆင်းပေါ်မှာတိတ်မတ်ပြီးယူသွတ်သွားပါလေလို့ဆူတောင်းတာသူဆန္ဒကတစ်မျိုးသူကဘဝမှာအချောဆုံးလှားဆုံးဖြစ်ပြီးအချောတိုင်းလည်းယူသင့်မှာမဟုတ်လေကျန်တဲ့လူကအချောဆုံးလောက်ပါဆုံးဖြစ်တဲ့ပြင်သူ့ကိုမြင်နိုင်ယောက်ျားတဲ့ယောက်ျားတိုင်းဟာယူသွတ်သွားပါစေလို့အဲ့ဒါသူဆူတောင်းကြောင်ဖြစ်သွားအဲ့ဒါကြောင့်မို့ဩမဒန္တဆိုတာဩမဒန္တီလို့ဆိုတာအမျိုးသားတွေကိုယူသွတ်စေတတ်သူလို့အဓိပ္ပာယ်ရတယ်အမပြေမှာတော့အဲ့ဒါကိုအားကြလို့မှဲ့တာလားမသိဘူးမအုံမာတို့ပါတို့မှဲ့ကြတာလေတကယ်ကတော့အပြည့်စုံကတော့ဩမဒန္တီလို့မှဲ့ရဩမရဆိုယူသွတ်တာ crazy ပေါ့ crazy ဖြစ်သွားတာလို့ဆိုလို့အဲ့ဒါသူဆူတောင်းမယ်အဲ့ဒီဆူတောင်းနေကြတော့ဒုက္ခရောက်တယ်တခါမျိုးသားတွေကဒီအနာရဝိသထေကြီးရဲ့တူခေမကဆိုတဲ့သထေသားဟာ
သူလည်းသူတော်မှားခဲ့တယ်အဲ့တော့ကုသကောင်မှုလုပ်တဲ့အခါမှာအပြစ်ကင်းတဲ့ဆုကိုတောင်းဖို့တော့လိုတယ်ပေါ့နော်သူများဒုက္ခပေးတဲ့ဆုတော့မတောင်းနဲ့အဲ့သူလည်းပဲဆုတောင်းခဲ့တာဆုတောင်းပြီးတော့သူကဘယ်လိုဆုတောင်းလို့ဆိုထူးထူးခြားခြားသူ့ကိုမြင်သမျှအမျိုးသမီးတွေဟာမယက်တီနိုင်ပါစေတည်းလို့ဆုတောင်းတာအဲကြောင့်မလို့အမျိုးသမီးလောကဒုက္ခအပေးဆုံးကအဲ့ဒီခေမကတတိကောသရမင်းကြီးလက်ထက်မှာအဲ့ဒီခေမကတတိသားဟာခဏခဏဒီပြစ်မှုတွေကျူးလွန်တယ်အမျိုးသမီးကိစ္စနဲ့ပတ်သက်ပြီးပြစ်မှုတွေကျူးလွန်ပြမှုကျွလွန်လို့ဘုရင်ကြီးကဖမ်းတယ်သူဘုရင်အမှုရမ်းနေရဖမ်းတယ်နခာတိတိဘုရင်ကြီးကတထေးကြီးကိုအာဏာလို့ဆိုပြန်လွှတ်ပစ်တယ်ဖမ်းမိတယ်သူဖမ်းမိတယ်ဖမ်းပြီးတော့နခာသုံးကနခာလောက်ဖမ်းမိပြီးတော့ပြန်လွှတ်လိုက်တော့အနာရဝိန်တထေးကြီးကဒီအကြောင်းကိုသိတဲ့အခါကျတော့ဒီကောင်တော့ဒီတိုင်းလွှတ်ထားလို့မဖြစ်ဘူးဘုရင်ကြီးလည်းအာဏာစရာပေါ့ချင်းချင်းပြန်လာသူအရဆုံးမှုတွေကျွလွန်နေတယ်ဆိုရင်ဖះစီခေါ်သွားတဲ့သူခေါ်သွားတော့မှဖះကနေတရားဟောတဲ့အခါကျအဲ့ကြတော့မှသူကယဟန်ဖြစ်ပြီးတော့ကျွတရားရသွားတယ်အဲ့ဒီကြမှာပြစ်မှုတွေဟာတာဝတိမျိုးမှာမဖြစ်တော့လို့ဆိုရင်သူမှွေတာနဲ့တော်တော်ဒုက္ခရောက်ကြမိသားစုတွေအဲ့ဒါလေဆူတော်ကြောင့်ဖြစ်တယ်အဲ့လိုသူများကိုဒုက္ခပေးတဲ့ဆူတော်မျိုးတော့မတောင်းနဲ့ပေါ့သူများဒုက္ခမပေးပဲနဲ့ဟာလားစိစေဥစ္စာကြွယ်ဝတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤတို့เนาะတထေးဖြစ်ရပါလို့ဤတကိုးကြည့်တဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤအစွမ်းတွေကိုကြီးမားတဲ့ပုဂ္ဂိုလ်ဖြစ်ပြီးအများကျိုးဆောင်ရွက်နေတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤတို့တော့ဒီလိုတွေဆုတောင်းရင်တော့တော်သေးတာပေါ့နော်ဘယ်သူမှဒုက္ခမပေးဘူးပေါ့ကိုလိုချင်တဲ့ဆုကိုအဲ့လိုတောင်းကြတာလေးရှိတယ်ပေါ့နောက်တစ်ခါဇောတိကတထေးတို့အလောင်းတောင်းခဲ့တဲ့ဆုမျိုးကတော့မဆိုးဘူးအဲ့ဒီဆုမျိုးတောင်းတဲ့သူမပေးတဲ့ပစ္စည်းကိုတဲ့အနိုင်ကျင့်ပြီးဘယ်သူမှမယူနိုင်ပါစေတည်းအဲ့ဒီစုတော်တော်တောင်းတဲ့နော်နော်လှူဒန်းပြီးတော့သူမပေးဘူးဆိုတဲ့စုကိုအဲသူမပေးဘူးဆိုတဲ့ပစ္စည်းကိုခိုးယူလို့လည်းမရဘူးလူယူလို့လည်းမရဘူးတိုက်ယူလို့လည်းမရဘူးဖယ်ပစ္စည်းပဲဖြစ်ဖြစ် तू ကကြည်ကြည်ဖြူဖြူပေးမှသူပစ္စည်းကအဲ့ဒီလူနောက်လိုက်တာအနုဆုမလိုက်ဘူးပစ္စည်းကသူဆူတော်ကြောင့်အဲ့ဒီဆူတော်မျိုးကတော့ကောင်းတယ်အဲ့ဒီဆူတော်ကိုမြတ်စွာဘုရားကအကြံပေးတာအဲ့ဒီဇောတိကအလောင်းကိုအဲ့ဒီခေတ်ကမြတ်စွာဘုရားကကိုပစ္စည်းကိုသူများမယူနိုင်အောင်ဆူတောင်းပါလားအနုဆိုရင်ကိုပစ္စည်းကသူများနိုင်ကျင့်ပြီးတော့ယူသွားတာမျိုးတွေခိုးယူတာတိုက်ယူတာတွေရှိတယ်သူမနစ်သက်ဘူးဆိုရင်စံကြီးလေးတမြင်ပဲဖြစ်စေဘယ်သူမှမယူနိုင်ပါစေတည်းဆိုရဲစုလေးကိုတောင်းထားတာကိုပစ္စည်းကကိုနဲ့အမြဲတမ်းခိုင်းပစ္စည်းကကိုယ့်ဘောမှာတစ္ဆာရှိသွားတယ်သူများယူလို့မရဘူးတော့အဲ့လိုစုမျိုးတွေကြတော့ဘယ်သူမှမထိတ်ကြိုက်တာဆိုတော့တောင်းကောင်းတယ်အဲ့လိုဟာမျိုးတောင်းတာတော်သေးတယ်ပေါ့နော်ကိုပစ္စည်းဟာရေမင်းမင်းကိုသူမချစ်မနစ်တဲ့သောအမွေခံသားစုသမီးစုဆိုတဲ့ရန်သူမျိုး၅မျိုးချောင်းမပြည့်စည်ပါစေတည်းသူမပေးလို့ရှင်စေရနာနဲ့ပေးတာမဟုတ်ရင်ဆံကြီးလေးတမြင်တောင်ဆံကလေးတစ်စီးစီလေးတစ်ဆက်တောင်ဘယ်သူမှလူယူတိုက်ခက်ပြီးတော့တိုက်ခိုက်လူယူလို့မရပါစေတည်းအဲ့ဒါဆူတောင်းဆူတောင်းလို့ရအဲ့ဒါမျိုးတော့ဆူတောင်းသင့်တယ်ပေါ့ခန္ဓာလိုခေမကတထေသာဆူတော်မျိုးတို့ဥမ္မာတန်တိဆူတော်မျိုးတို့ကြတယ်သူများဒုက္ခပေးတာဖြစ်သွားတယ်။တရားဒုက္ခပေးတယ်။အဲ့တော့ဒီမှာက
ခင်မထေရီမဘာဆုကိုတောင်းလိုက်တာတော့ဆိုသူကတန်ထာနာပဏိပစ္စပဏိတဟိပညာရမှာထူးချွန်တဲ့အမျိုးသမီးကိုမြတ်စွာဘုရားကဣဒရေယာရုပေးတော့အဲ့ဒီလိုပညာထူးချွန်တဲ့ဆုကိုသူကလိုချင်တယ်ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့အဲ့ဒီဆုကိုတောင်းလိုက်တယ်ဒါကဘာတသိန်းကတောင်းခဲ့တဲ့ဆုပေါ့နော်တတော်မမစီနောအာဟသိစ္ဆတံပဏိတိတဝသတ္တံဂိမေကတံကာရံအပမေယဖလံတရားအတုဆုတောင်းပြီးရတဲ့မြတ်စွာဘုရားချက်ချင်းမင်းရှိတယ်တဲ့အေးမင်းတောင်းတဲ့ဆုပြည့်လိမ့်တန်ခါနဲ့တကွာသောငါ့အပေါ်မှာဒါနကောင်းမှုလုပ်ပြီးတော့မင်းပြုတဲ့ကုသိုလ်ကောင်းမှုဟာအပမေယဖလံအတိုင်းတလွန်တဲ့အတိုင်းတမရှိတဲ့အကျိုးကျေးဇူးတွေကိုမင်းရလိမ့်မယ်မင်းစုတော်ပြည့်လိမ့်မယ်ပေါ့အတိုင်းတယ်လို့မင်းစုတော်ကိုပြည့်လိမ့်မယ်ဆိုပြီးသူစုတော်ဟာဘယ်ချိန်ပြည့်မယ်ဆိုတာကိုအတိအကျပဲပြောလိုက်တတသဟတိတောကပ်ပိဥက္ကကကုလသမောကောရမောနာမခွဋေနတထလောကေဝေတတိပရိမုဒ္ဒရာမြတ်စွာဘုရားကအေးဒီကဘာကဒီကဘာတသိအခုကဘာကနေနောက်တဲ့ကဘာတသိန်းလွန်သွားတဲ့အခါမှာတဲ့ဥက္ကကဆိုတဲ့တိုက်ဝင်းမီးမျိုးຫນွယ်ကနေပြီးတော့မွေးဖွားလာတဲ့အຫນွယ်အားဖြင့်ဂေါရမလိုအမည်ရတဲ့ဘုရားတဆူလောကမှာပွင့်တော်မူလိမ့်မယ်တဲ့အဲ့ဒီဂေါရမဘုရားပွင့်တော်မူတဲ့အခါမှာတတဓမ္မေတုထာယတာကောရမဘုရဲ့ကောရမဗုဒ္ဓရဲ့တရားဓမ္မတွေမှာမင်းကတရားကိုအမွေခံတဲ့သမီးတော်ဖြစ်လိမ့်မယ်ဩရတာဓမ္မနိမိတာတရားကဖန်တီးထားတဲ့ရှင်နှစ်သီးချာသမီးတော်ဖြစ်လာလိမ့်မယ်တဲ့ဣတရေကမနုပ္ပန္နာခေမနာမဘွေတတိပညာယာမထူးချွန်ထက်မြက်တဲ့ဣတရေဘဝရူချီချူချင်းခံရတဲ့ခေမာဆိုတဲ့ဘိက္ခုနီမှဖြစ်လိမ့်မယ်လို့အတိအကျမြတ်စွာဘုရားဗျာဒီပေးလိုက်တယ်ကဘာတသိန်းကနေဗျာဒီပေးလိုက်တယ်အဲ့တော့ဘလောက်ဝမ်းသာလိုက်မလဲခုချိန်မှာတော့ဆုတော်တောင်းရတယ်ဗျာဒီပေးမယ်လို့ဘုရားနဲ့တွေ့တာမဟုတ်သည့်အတွက်ကြောင့်ကိုယ်စုပြေးမလားမပြေးဘူးလားလို့လူတွေအတွေ့တော်နေကြလိမ့်မယ်သို့တော့စုတော်ပြေးမပြေးသိဖို့ရအတွက်ကိုယ်ရင်ထဲမှာတရားရှိရလားကိုချင်းသီလရှိရလားသုတဆိုတဲ့အကြမြင်ပေါ်သုတရှိရလားစာကဆိုတဲ့စွန့်လွတ်လှူဒါန်မှုရှိရလားပညာဆိုတဲ့အသိဉာဏ်ရှိရလားအဲ့ဒီတတသီလသုတစာကပညာလို့ဆိုရဲရှင်ထဲမှာဒီတရားတွေအခိုင်အမာရှိရင်တော့ဖြာရိတ်မပေးလည်းပဲရမယ်ဆိုတာမှတ်စားလို့ရတယ်ပေါ့နော်ဖျားတွေ့ရင်တော့ဖျားနဲ့ကြုံရင်တော့မြတ်စွာဘုရားကဖြာရိတ်ပေးနိုင်တယ်အခုတော့ဖြာရိတ်ပေးမဲ့ပုဂ္ဂိုလ်မရှိသည့်အတွက်ကြောင့်ကိုယ့်ရင်ထဲမှာဒီတရား၅ပါးအခိုင်အမာရှိမရှိပဲစစ်ဆေးပြီးတော့ကိုယ်ဆူတောင်းတာပြေးလိုက်မယ်မပြေးဘူးဆိုတာခံမှန်းကြည့်လို့တော့ရနိုင်ပါတယ်။သင်္ခါရူပပဋိသုတ်မှာမြတ်စွာဘုရားအဲ့ဒီတရား၅မျိုးရှိတဲ့ပုဂ္ဂိုလ်ဟာတဲ့ဆူတော်ပြည့်တယ်လို့ဟောထားတယ်။နော်ဆူတော်ပြည့်ခြင်းရဲ့အကြောင်း၅မျိုး။ဒါကြောင့်မို့ကိုဆူတော်ပြည့်မပြည့်အဲ့ဒီတရား၅မျိုးကိုအခြေခံမအောင်တိဆောက်ဖို့လိုအပ်တယ်ဆိုတာမသားတဲ့နာပေါ့။အဲ့တော့ဗျာဒိတ်စကားကြားနာရပြီးတဲ့အခါမှာဒီအမျိုးသမီးတထေးသမီးလေးဟာတေနကမ္မေနသူကတေနစေရနာပဏိတိဟိစာဇေတဝမနုတံဒေဟံတာဝရိန်သူပကဟံသူကသူပြန်ပြောတာအဲသူဟာတဲ့အ
အဲ့ဒီကောင်းစွာအထုပြုလုပ်ခဲ့တဲ့သူ့ရဲ့ကုသိုလ်ကောင်းမှုအဲ့ဒီတုန်းကလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုစေရနာတွေရှုတောင်းနေကြအောင်တဲ့သဟိတဝါမနုတံဒေဟံလူဘဝလူခန္ဓာကိုဆွန့်လွတ်ပြေးတဲ့အခါမှာသိဆုံးသွားတဲ့အခါမှာတာဝတိန်သူပကဟံသူဟာတာဝရိန္ဒနတ်ပြည်ရောက်သွားပါတယ်သူအကြောင်းသူပြန်ပြောတာအဲ့ဒီဘဝအကုသိုလ်ကောင်းမှုလုပ်ပြီးသိတဲ့အခါမှာသူတာဝရိန္ဒနတ်ပြည်မှာဖြစ်ပါတယ်တာဝရိန္ဒနတ်ဆိုတာဒီနတ်သက်နဲ့ဆိုရင်အနှစ်တထောင်နှစ်ပေါင်းတထောင်သက်ရှိလူနဲ့တွေ့မယ်ဆိုလို့ရှိရင်တော့နှစ်ပေါင်းများစွာတည်းမှာတွေ့ကြည့်လို့ရအောင်ပြောရမယ်ဆိုရင်လူတွေရဲ့နှစ်တရာတာဝရိန္ဒမှာတရက်ပဲရှိသေးတယ်အဲ့ဒီနှုံနဲ့တွေ့ကြည့်လိုက်သူတို့တွေ့ကိန်းနဲ့အနှစ်တထောင်အသက်ရှိတယ်နော်လူတွေရဲ့အနှစ်တရာမှာတာဝရိန္ဒာတရက်ပဲရှိသေးတယ်။အဲလိုရက်30ဆိုရင်တစ်လ12လဆိုရင်တစ်နှစ်အဲ့ဒီကိန်းနဲ့တွက်ကြည့်လိုက်လို့ရှင်ဒါသိနိုင်တယ်ပေါ့နော်။၃ကရေ6တန်းလားတက်တန်းရှိတယ်ပေါ့လူနှဲနဲ့တွက်လို့ရှင်အဘိဓမ္မာသင်တဲ့ပုဂ္ဂိုလ်တွေကဒီတက်တန်းတွေကိုမှားရတဲ့အခါမှာတတောစတုကုဏံတာဝရိန္ဒာနံဆိုတော့သူကလူသက်နတ်သက်နှစ်ခုရှိတယ်နတ်သက်ကိုနတ်နဲ့ရေတွက်တာတစ်မျိုးနတ်သက်ကိုလူတွေရေတွက်တာတစ်မျိုးစတုမာရိကစတွက်မယ်ဆိုရင်လူတွေရဲ့အနှစ်50သည်စတုမာရိမှာတရက်ပဲရှိသေးတယ်အဲ့ဒီအနေတွေ့တာအဲ့တော့သူကနှစ်နဲ့မြောက်သွားတာတခါစတုမာရိနတ်ရဲ့လူတွေကတွေ့တဲ့သက်တမ်းကို၄နဲ့မြောက်လိုက်မယ်ဆိုလို့ရှိရင်တာဝရိန္ဒနတ်သက်ဖြစ်တယ်တာဝရိန္ဒနတ်သက်ကိုတခါ၄နဲ့မြောက်ရင်ရှာမနတ်သက်ဖြစ်တယ်အဲ့ဒီလိုမြောက်တဲ့နည်းတွေနဲ့သွားတာပေါ့သူကသက်တမ်းတွေရဲ့တူတူသွားတာသင်္ကေတလောက်ထတာရှိတယ်ဆံဆလဝဝကသောသမဝိနုလခာသောပုခေလာဒါလူနာမည်တွေမဟုတ်ဘူးเนาะအခရသင်္ကေတတွေဆံဆလဝဝကသောသမဝိနုလခာသောပုခေလာ63ညာညညာထိဆွဲ့အဲ့ဒီကိင္ကနန်းနေရနောက်က3ညာ6ခုထည့်ရမယ်နတ်6ဘုံလူကတွေ့လင်ဟောဤများထွက်ဆိုတာဗိဓမ္မာသင်တဲ့လူတွေတော့ဒါသိတယ်နော်ဗိဓမ္မာသင်ထားတဲ့ပုဂ္ဂိုလ်တွေကဒါကိုမှတ်သားရတယ်ပေါ့ဘုံပိုင်းမှာဝိသိမုတ်ပိုင်းမှာဆံဆလာဆံဆလာဆိုတာဆံဆိုတာကကိုကနန်းယူတယ်အဲ့တော့မှကနန်း၃ည6လုံးထွက်လိုက်ကိုကနန်းနဲ့၃ည6လုံးထပ်အဲ့ဒါစတုမာရဲ့နတ်ရဲ့တက်တန်းလူတွေအတွက်တဲ့တက်တန်းဆလာဆိုတာကြတော့လာကကာယိခံဝေးတော့ခြေရလိုက်မယ်ကာယိခံဝေးကရာရာလာဆိုတော့သူက၃ခဏယူရမယ်ရာနေစားပြီရာက၁เนาะရာရာလာလာဆိုတော့၃ခဏဖြောင်းပြန်ပြန်ယူရမယ်ပြီးတော့ဆံဆလာလာက၃ခဏစလုံးကကာကြီးကစားတွေ့မယ်ဆိုရင်6နံပါတ်ကြားတယ်နော်ကာကြီးခါဝေးတော့ရဖို့လိုတယ်နော်ကာကြီးခါဝေးကန်းငယ်ကာကြီးကစားလုံးဆိုတော့6ခဏကြားအဲ့တော့စလာကိုပြောင်းပြန်ယူတဲ့အခါကျတော့36အဲ့36နောက်မှာ3ည6လုံးထက်အဲ့ဒီကိင္ကနန်းသည်တာဝရိန္ဒနတ်ပြည့်ရဲ့တတန်လို့ဒီလိုပြောတာနော်တပိရိကသင်္ချာလို့ခေါ်တယ်ပိရိကသင်္ချာနဲ့သင်္ကေတမှတ်တာဟုတ်ပြီဒါသဘောကိုပြောပြတာเนาะအဲ့တော့သူဟာလူပြင်းကကုသကောင်းမှုတွေလုပ်ပြီးသေသွားတဲ့အခါမှာတာဝရိန္ဒနတ်ပြည်သွားဖြစ်တယ်တဲ့အဲ့တော့တတန်းအရှိကြီးနေသွားတယ်လူရည်အတွက်နဲ့ဆိုရင်ခုန3ကရေ6တန်း
နေသွားတယ်နှစ်ပေါင်းများစွာအသက်ရှိတယ်တခါအဲ့ဒီတာဝရိန္ဒန်လက်ပြေကသေတဲ့အခါကျတော့သူကတတော်စုတာယာမမကံယာမဆွဲလက်ပြေကိုရောက်သွားတယ်အထက်ဖက်သွားတာသူကကုသိုလ်ကောင်းမှုအရှိန်ကအမတန်ကောင်းတော့တုတိတံအနေယာမယာမဆွဲလက်ဘုံကိုရောက်တယ်တတော်ဟံတုတိတံကတာရှာမန္တဘုံကသေသွားတဲ့အခါတတန်းနေရာလည်းအရှိကြီးပဲသေသွားတဲ့အခါတုတိတဘုံရောက်တော့ပြန်တယ်တတောသနေမနာရတိဝတဝတိပူရံတတောအဲ့ဒီတုတိတနတ်ပြည်ကသေတဲ့အခါကျတော့နေမနာရတိဘုံရောက်သွားတယ်အခုဝိသခာဟာနေမနာရတိနတ်ဘုံမှာရှိတယ်လို့ဆိုတယ်နေမနာရတိဆိုကိုစိတ်ကြိုက်ဖန်ဆင်းပြီးတော့ပျော်မွေ့တယ်ကိုကြိုက်တဲ့ပုံစံလေးတွေဖြန့်ဆဲပြီးတော့ပြုံမွေးတဲ့နေ့အင်္ဂါနေ့ရက်နတ်ပြည့်စွာပရဏိဗိဒဝတ္တဝတိအဲ့ဒီနေမနာရတိဘုံကတည်တဲ့အခါကျတော့ဝတ္တဝတိဝတ္တဝတိဆိုတာသူများဖြန့်ဆဲထားတာတွေကိုကြိုက်တာရွေးပြီးတော့စူပါမတ်ကတ်သွားပြီးသူများလှုပ်ထားတာတွေဝယ်တယ်လို့ပဲတော့သူများလှုပ်ထားတာတွေကိုစိတ်ဝယ်ရတယ်လို့ပဲပရဏိမိတဝတ္တဝတိဆိုတော့သူများလှုပ်ထားတာတွေကိုယ်ကြိုက်ဖြစ်လာအောင်လှုပ်တာနိဗ္ဗာန်တရတိကဆိုတော့ကိုယ့်အကိုဖန်ဆင်းတာကိုယ့်ကိုစိတ်ထဲညှပ်လှုပ်တာကိုယ်နဲ့ဟာကိုယ့်အကိုချုပ်ဖို့တလို့ပဲသူကကိုယ်ကြိုက်တဲ့ပုံကိုယ့်အကိုပြင်တာပေါ့ပရဏိမိတဝတ္တဝတိဆိုတော့မဟုတ်သူများလှုပ်ထားတဲ့ဟာတွေကရွေးပြီးတော့ကိုယ်ကြိုက်တာယူတာအဲ့ဒီပရဏိမိတဝတ္တဝတိနတ်ပြည်ကတော့အမြင့်ဆုံးနတ်ပြည်ပေါ့အဲ့တော့တာဝရိန္ဒဟန်နေပြီးတော့သူတက်သွားလိုက်တာပရဏိဝိတဝတ္တဝတိနတ်ဘုံထိရောက်သွားတယ်တဲ့ယထယတုပပစ္ဆာမိတတကမ္မတဝါကပရိမုဒ္ဒရာမြတ်စွာဘုရားကိုဓမ္မဆွမ်းလူတန်းခဲ့တဲ့ကုသိုလ်တွေဖျားဓမ္မလောက်ခဲ့တဲ့မြတ်ကုသိုလ်ကောင်းမှုတွေရဲ့အဲ့ဒီကုသိုလ်ကောင်းမှုတွေရဲ့အစွမ်းတတ္တိကြောင့်တဲ့တထတတိဝရာစုဏမဟေသိတ္တမကရေအဲ့တော့သူကနတ်ပြည်မှာဖြစ်တဲ့အခါမှာသာမန်နတ်သမီးဖြစ်တာမဟုတ်ဘူးတဲ့တာဝရိန္ဒဆိုရင်တခြားကတော့ပေါ့ရှာမဆိုရင်ယမနမိသူယမနမင်းကြီးရဲ့မိဖုရားတာဝရိန္ဒကျတော့သန္ဓုတိတနတ်သားရဲ့မိဖုရားအဲ့ဒီလိုခေါင်းဆောင်ရဲ့အမျိုးသမီးသွားဖြစ်တယ်ပရဏိဝိတဝန္တပတိရောက်တော့ပရဏိဝိတဝန္တပတိနတ်မင်းကြီးရဲ့မိဖုရားဖြစ်ရတယ်။နတ်ထဲမှာနတ်မင်းကြီးရဲ့မိဖုရားဖြစ်တယ်လို့သူတို့ဆွလို့တယ်။ယထယတုပပစ္ဆာမိတတကမ္မတဝါဟတ္တ။ဘယ်နေရာဖြစ်ဖြစ်အဲ့ဒီကုသကံရဲ့စွမ်းကြောင့်တထတတိဝရာစုဏံအဲ့ဒီနတ်ပြည်တွေရဲ့နတ်ပြည်တွေကိုအုပ်ချုပ်နေတဲ့နတ်မင်းကြီးရဲ့မဟေသိဒ္ဓမကရေသူဟာမိဖုရားခေါင်းကြီးဖြစ်ဖြစ်ရတယ်လို့သူဆိုလိုတယ်တံပတ်တေအနုဖုတ္တဝါနာဓေဝေသူမနုစေစုစတပတ္ထဒုက္ခိတာဟောတဝါနေကကပ္ပေသူတန္တရေသူကတော့ကံကောင်းလိုက်တာအပေပုံရောက်ဖို့မပေါ်ဘူးကြည်ရတာကဘာတသိမ်းမှာနော်ကဘာတသိမ်းကာလတပ္ပထတံပတ္တိအဲ့တော့သူကတတောစုတံမနုတ္တတေအဲ့ဒီပရဏိဝိဒဝသဝတိပုံကနေပြီးတော့ဆုတေလာတဲ့အခါမှာလူဘွားရောက်လာတယ်လူဘွားရောက်တဲ့အခါစကြဝဠာမင်းကြီးရဲ့မိဖုရားဖြစ်တယ်မန္တလီနံစရာစုဏံစမန္တလီစအဝုံးဝိုင်းတစ်ခုကိုအုပ်ချုပ်ရတာပရိသရာစတွေပေါ့ဒီကွာကြီးတစ်ခုလုံးကိုအုပ်ဆိုးတဲ့ပုဂ္ဂိုလ်ကသက္ကဝတိအရာတပိုင်းတစ်စီသားကိုအုပ်ချုပ်တဲ့တိုင်းပြည်အမျိုးမျိုးကိုအုပ်ချုပ်တာကြတော့မန္တလိကရာဇာသို့မဟုတ်ပရိသရာဇာပေါ့တဝန်တရားကိုအုပ်ဆိုးတဲ့ဘုရင်ဗမာရာဇဝင်နဲ့ဖတ်ကြည့်လို့ရှင်ဟန္တာဝရီကဘုရင်တစ်ခုဘုရင်တူပြည်ကဘုရင်တူအင်းဝါကဘုရင်တူโอ้ยะไข่แบกก็บะยินตูบะยินเนี่ยอะตุฏิตาเนี่ยตูบะยินนี้ใช่เว้ยพี่တော့มาสุบป้องญาติ
အဲ့ဒါလို့ပရိသရာဇာရရဲ့မိဖုရားဖြစ်နေသူရခဲ့တယ်ရောက်ခဲ့တယ်တဲ့တံပတ်တေအနုဘုဒ္ဓဝါနာဒေဝေသူမနုစေသူစာလူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ရောက်တဲ့နေရာမှာသူဟာပြည့်ပြည့်စုံတဲ့ဘဝပြည့်ပြည့်စုံစုံချမ်းသာဒုက္ခကိုခံစားရတယ်တဲ့တပ္ပထဒုက္ခိတာဟုတ်တော့ဖယ်ပုံရောက်ရောက်သူဆင်းရဲဒုက္ခမရောက်ခဲ့ဘူးစိတ်ချမ်းသာကိုချမ်းသာနဲ့ပြည့်ပြည့်ဝဘဝတစ်ခုဆုံးသတ်ရတယ်တဲ့နေကကပ္ပိတုတန်တရေကဘာပေါင်းများစွာတန်တရာလည်ခဲ့တာအကောင်းနေချီပဲအဲ့လိုလိုရှိနိုင်လားဆိုရှိနိုင်တယ်လေဒီပရံကြံ့နေတယ်မှာပဲရသော်ဗျာကိုပန်းလေးတစ်ပွင့်လှူပြီးတော့60တဲ့ကဘာပဲမလားခဲ့ဘူးဆိုတော့မှတ်တမ်းလည်းရှိတယ်အဲသူကိုယ်တိုင်ပြောပြတာလေကာယကံရှင်ကိုယ်တိုင်ပြောတာဖះကိုပန်းလေးတစ်ပွင့်လှူခဲ့တာအဲ့ဒီစေရနာစွမ်းအားတွေကြောင့်နဲ့သူက60တဲ့ကဘာပဲမလားဘူးဆိုတော့ဒီတစ်ခုတည်းကြောင့်လားလို့ဆိုတော့အဲ့လိုတော့ဆိုလိုတာမဟုတ်ဘူးဟိုကြွက်သေးတစ်ခုအရင်ပြုတ်ပြီးတထေးဖြစ်တယ်လို့ပဲပန်းလေးတစ်ပွင့်လှူတဲ့ကုသိုလ်ကြောင့်ကောင်းတဲ့ဘုံရောက်ကောင်းတဲ့ဘုံရောက်တော့ကုသိုလ်တွေထပ်ပြုတ်ကုသိုလ်တွေထပ်ပြုတ်တော့အဲ့ဒီတည်းကောင်းတဲ့ဘုံရောက်အဲ့ဒီဘုံရောက်ပြန်တော့လဲကုသိုလ်တွေထပ်လုပ်အဲ့ဒါလို့အစင်းစင်ကုသိုလ်တွေလုပ်သွားသည့်အတွက်ကြောင့်60တကဘာလုံးအပေဘုံဆိုတာမရောက်ခဲ့ဘူးတဲ့အဲ့တော့ဘဝဆိုတာကိုကောင်းလို့ရှိရင်ခေါင်းပဲမှမရွေ့ဘူးဆိုတာဟုတ်တယ်နော်ကိုကောင်းခေါင်းပဲမှမရွေ့ခေါင်းရွေ့တယ်ဆိုတာတချို့ကသေယုတ်ဖို့ပြောတာကိုကောင်းခေါင်းပဲမှမရွေ့ဆိုကိုမကောင်းဘူးဆိုရင်ခေါင်းနေရွေ့လိမ့်မယ်တဲ့ဘာခေါင်းနေတော့ဆိုလူကောင်းကနေခွေးကောင်းဖြစ်လိုက်ကြက်ကောင်းဖြစ်လိုက်ဝက်ကောင်းဖြစ်လိုက်ခေါင်းမျိုးမျိုးရွေ့နေမှာပဲအဲ့ဒါကိုမကောင်းရင်ခေါင်းရွေ့လိမ့်မယ်ကိုကောင်းရင်ခေါင်းပဲမှမရွေ့ဘူးလို့ပြောကြတယ်နော်အဲ့တော့ကဘာပေါင်းမြောင်များစွာသူဟာကောင်းရသူကလေးဘုံတွေကြီးပဲရောက်ပြီးတော့ဟိုမကောင်းတဲ့ဘုံကအပေဘုံဆိုတာလုံးဝမရောက်ခဲ့ဘူးအဲ့လိုပုံကိုယ်တွေလည်းရှိတာအေးအဲ့ဒီလိုပုံကိုယ်တွေရှိသလိုအပေဘုံကမတည့်ရတဲ့ပုံကိုယ်တွေလည်းရှိတယ်ဘာကြောင့်လို့ဆိုရင်မကောင်းမှုအဟုသို့လှုပ်ထားရင်အဲ့ဒီမကောင်းမှုအဟုသို့ကလည်းဆက်ပြီးတော့အကျိုးပေးတတ်တယ်ဒီဧည့်သည်လာလို့စိတ်လေးတကောင်တတ်ပြီးတော့ဧကံကျွေးမွေးတယ်စိတ်မွေးနဲ့အမြဆက်ပြတ်ပြီးတော့သိရတယ်ဆိုတာအစဉ်းစားကြည့်ပါစိတ်မွေးတွေဘယ်လောက်ရှိတယ်ဆိုတာစဉ်းစားတာကြည့်ဒါအချိန်မများစွာဘဝပေါင်းများစွာခံရတယ်ဆိုတာဟိုပြောပြတာအေးဒီလောက်လေးလှုပ်တာနဲ့တစ်ခါလုံးမိတာနဲ့ခံရလားလို့ဆိုခံရတာရှိတယ်တချို့ကြတော့နည်းနည်းလေးလှုပ်လဲအများကြီးခံရတဲ့လူရှိတယ်။များများလှုပ်ပြီးနည်းနည်းခံရတဲ့လူလည်းရှိတယ်။အဲ့ဒါကံကြမ္မာကမျက်နှာလိုက်တာလားဆိုတော့မဟုတ်ဘူး။လူတွေမှာအခြေအနေချင်းမတူကြဘူးပေါ့။ကုသိုလ်ကောင်းမှုမရှိတဲ့ပုဂ္ဂိုလ်ဟာနည်းနည်းလေးလှုပ်လဲအများကြီးခံရတယ်။ကုသိုလ်ကောင်းမှုတွေအများကြီးလှုပ်တဲ့ပုဂ္ဂိုလ်ကဒီနည်းနည်းလှုပ်လဲပဲမခံရဘဲနဲ့ပျောက်သွားတာရှိတယ်။အဲ့ဒါကိုလောနာကပန္နသုံးပါမြတ်စွာဘုရားစားခဲနဲ့ဥပမာပေးပြီးတော့ဟောတာ။တော့ကံကြမ္မာကမျက်နှာလိုက်တာမဟုတ်ဘူးအခြေအနေတစ်ခုကြောင့်အကုသိုလ်ကံဆိုတာအကျိုးပေးလို့မရတာ၄ရှိတယ်။ဥပမာမဲ့ကြည့်စီဝတိလုံးလောက်စားခဲလေးတစ်ခဲလက်ဖေးပကံထဲမှာထည့်ထားတဲ့ရေထဲမှာအဲ့စားခဲလေးထည့်လိုက်လို့ရှိရင်အဲ့ဒီရေကတောက်မရလောက်ငန်သွားမှာစီဝီဒီလုံးတော့စားခဲလေးရလဖေးပကံနဲ့ရှိတဲ့ရေဆိုရင်တောက်မရအောင်ငမ်းမှာကဲအဲ့ဒီစားခဲလေးကိုရေအိုးတစ်လုံးနဲ့ထဲလိုက်မယ်ဆိုရင်အရသာတော့မပေါ်ဘူးစားခဲချင်းတော့တူတူပဲရေအိုးနဲ့ရောက်တဲ့ကံနဲ့ထဲလိုက်မယ်ဆိုရင်အရသာစားရတာမပေါ်တော့ဘူးလေအဲ့ဒါလိုပဲကုသိုလ်ကောင်းမှုတွေအများကြီးလှုပ်ထားတဲ့ပုဂ္ဂိုလ်တယောက်စားနဲ့တူတဲ့အကုသိုလ်နည်းနည်းလို့ရင်ကိုယ်မှာကောင်းတာတွေအများကြီးရှိတယ်ဆိုလို့ချင်းနည်းနည်းပဲခံအများကြီးမခံအောင်နည်းနည်းပဲခံအဲမကောင်းတာတွေကြီးပဲလှုပ်တဲ့လူဆိုရင်ဘုမစကားရှိတယ်လူညရာဝဲဆွဲလဲရာတခိုးတောင်း
အေးပြန်ယောဂဆွဲနေပါတယ်ဆိုမှဟုတ်ကို့မှာဟိုနူနာယောဂရှိပါတယ်ဆိုမှဝဲကထပ်ဆွဲသေးတယ်ကံစုံမှုပေါ့ကြပြီဆိုနူရဝဲဆွဲတယ်လဲရသခိုးထောင်းဆိုတော့မတော်တဆလဲသွားတဲ့ကနောက်ကလိုက်လိုက်တဲ့သခိုးကရိုက်သွားသေးတယ်နှစ်ထပ်ကွန်းနှစ်ထပ်ကွန်းဒုက္ခခံရတဲ့မျိုးလေရှိတယ်လူတွေတယောက်နဲ့တယောက်မတူကြဘူးပေါ့နော်အဲ့တော့တရိษံဘုရားမှာရောက်သွားတဲ့ပုဂ္ဂိုလ်တွေဟာမြတ်စွာဘုရားရဲ့ဒီကစ္စဘောပမကာဏကစ္စဘောပမဆိုရယ်ဥပမာပေးပြီးဟောတဲ့သုတ်တံမှာဆိုရင်လေကံကြီးတကောင်ဟာမျောရံမျောနေတဲ့တခုတည်းသောအပေါက်ရှိတဲ့ထဘိုးတို့ကြီးရဲ့အပေါက်နဲ့နှစ်တရာကြာမှရေမျက်နှာပြင်ပေါ်ပေါ်လာတဲ့သူကောင်းနဲ့အန်ဂျာဆွန်မီဘူဆိုတာလုံးဝမဖြစ်နိုင်တဲ့ဟာသို့တော့အဲ့ဒါကဖြစ်ကောင်းဖြစ်လေအောင်ပဲတဲ့ဒီဘဝနေပြီးပေပုံရောက်သွားတဲ့ပုဂ္ဂိုလ်ပြန်တက်ဖို့ဆိုတော့ခဲနေလို့ဆိုတယ်။ဘာဖြစ်လို့တော့ဆိုတော့တရိစ္ဆာန်ဘုရားကြည့်နေအညာမညာခါရိကာဒုလခါရိကာအချင်းချင်းသတ်စားတယ်အာမရှိတဲ့ကောင်းကိုအာရှိတဲ့ကောင်းစားတယ်။တရိစ္ဆာန်ကထမင်းချက်စားတာမှမဟုတ်ဘဲနဲ့သတ်စားတာအဲ့သူမတတ်နိုင်စားရမှာမဟုတ်ဘူးလေသူတတ်နိုင်မှာစားရတာအဲ့တိရစ္ဆာန်ကောင်းကြီးသတ်စားနေတယ်ဆိုတော့ကိုယ့်အိမ်မှာပဲကြည့်လိုက်ဦးအိမ်မြောင်လေးတွေကသူ့ရဲ့အားငယ်တဲ့သေးငယ်တဲ့အကောင်လေးတွေသတ်စားနေတာပဲလေသူချက်ပြုတ်စားရမှာမဟုတ်ပဲနဲ့သတ်စားနေတာပဲတခါအိမ်မြောင်ကလည်းသူကြည့်တဲ့ကောင်သူ့တွေ့ရင်သတ်စားတော့မှာပဲအဲ့လိုပဲတရိစ္ဆာန်ဘုရားဆိုတာချင်းချင်းစားတယ်အာမရှိတဲ့ကောင်ကိုအာရှိတဲ့ကောင်ကသတ်စားတယ်ဆိုတာအဲ့တော့တရိစ္ဆာန်ဘုရားဟာပြန်တက်ဖို့တော်တော်ခက်တယ်ကောင်းတာလုပ်တာတခုမှမရှိဘူးသူဆိုလိုတာပေါ့နော်အငရဲ့ရောက်သွားရင်လည်းငရဲ့ဒုက္ခအမတန်ကြီးမှာတော့ကောင်းတဲ့စိတ်ဝင်ဖို့တော်တော်ခက်တယ်အဲ့တော့အပယ်လေးဘုံရောက်သွားတဲ့ပုဂ္ဂိုလ်တယောက်ဟာပြန်ပြီးတော့ခေါင်းမောဖို့ဆိုတာတော်တော်ခဲနေလို့ဆိုလိုတယ်ပေါ့အဲ့လိုတံပတ်တေအနုဘုဒ္ဓဝါနာဒေဝေတုမနုစေတုသာတပ္ပထဒုခိတာဟုတ်တော်နေကကပ္ပိန်တုတန္တရေကဘာဝောမြောင်များစွာလူဘွားရောက်ရောက်နတ်ပြည်ရောက်လိုက်လူဘွားရောက်လိုက်စိစဉ်ချမ်းသာတွေခံစားပြီးရောက်တဲ့ဘဝတိုင်းမှာသူကချမ်းသာဒုက္ခခံစားရတယ်တဲ့ဒါသူ့ဘဝဇာကြောင့်သူကသူပြန်ပြောင်းပြီးတော့ပြောတာကဲပါရမီဘဝကဒါကရှေ့ပိုင်းကပါရမီဘဝနောက်သူထူးခြားတဲ့အချက်တွေကိုပြောမလို့ဧကန္တုဒိတောကပ္ပိကဘာတသိန်းတုန်းကပါရမီဖြည့်လာတဲ့ပုဂ္ဂိုလ်ဟာကဘာဆိုတာလွန်းလွန်လာတဲ့အခါကျတော့တသိန်းမဟုတ်ဘူး90နဲ့တကဘာ90တကဘာမြောက်အချိန်ရောက်လာတဲ့အခါမှာလူလောကမှာဝိပတ္တိဆိုတဲ့မြတ်စွာဘုရားပွင့်တယ်။ဟောဒီကြားထဲမှာလည်းဖရာတွေပွင့်တာရှိတယ်။ကဘာတသိန်းနောက်မှာပွင့်တဲ့ဖရာတွေရှိသေးတယ်။အဲ့တော့90တကဘာမြောက်မှာတော့ဝိပတ္တိမြတ်စွာဘုရားပွင့်တယ်။ဧကနုဒိတောကပ္ပိဝိပတ္တိလောကနာယကောဩပိစီစာရုဒတနောသဗ္ဗဓမ္မဝိပတကောတရားခတ်သိန်းကိုရှုမြင်သုံးသပ်တော်မူတဲ့တင့်တယ်သဗ္ဗေကြီးညိုပွဲရှိတဲ့ဝိပတိမြတ်စွာဘုရားဟာတဲ့90တကောကတော့ပွင့်ပေါ်ခဲ့ပါတယ်တမဟံလောကနာယကံဥပိတဝနရသာတထေကံကောင်းခြင်းတော့ဝိပတိမြတ်စွာဘုရားပွင့်တဲ့အချိန်မှာသူလူဘဝရဝတိမြတ်စွာဘုရားကိုစိတ်ကတ်ခဲ့တယ်ဓမ္မံပဏိတံသုတ်တဝါနာပပိစိအနာခရိယဝိပတိမြတ်စွာဘုရားရဲ့တရားဓမ္မကိုနာရတော့သာသနာပေါင်းဝင်ပြီးတော့ဘိက္ခုနီမဝတ်ခဲ့တယ်တဲ့အဲ့တော့ဟောအဲ့တော့ဝိပတိမြတ်စွာဘုရားကတက်တန်းနဲ့ပြောမယ်ဆိုရင်8000တန်းမှာပွင့်အသက်8000တန်းမှာပွင့်
လူတွေလည်းရောအသက်ရှင်တောင်းချေကြတယ်။သူအဝိပဿနာမြတ်စွာဘုရားရဲ့တရားကိုနားရတဲ့အခါကျတော့တရားတရားတွေဖြစ်ပြီးတော့ဖိကုဏိမဝုတ်ခဲ့တယ်တဲ့။တသဝန္တသဟတာနိတတဝိရတသာသနိဝိပဿနာမြတ်စွာဘုရားရဲ့သာသနာတော်မှာသူအနှစ်တသောတရားထုတ်ခဲ့တယ်။ဗြဟ္မစရိယံစရိတဝါဏယုတ်တယောဂဘောဓုတာမြတ်တော်ချင်းချင်းတို့ကပ္ပဏ္ဍတရားအထုတ်လို့ဖျားတရားတော်တွေကိုနိုင်မှသားတဲ့ဘောဓုတ္တတွေအများကြီးရခဲ့တယ်တဲ့အဲ့တော့စာသင်ခဲ့တယ်လို့ဆိုလို့တယ်အဲ့တော့အထူးထူးခြားခြားပစ္ဆယကာရကုသလာသူစိတ်ဝင်စားတော့ပရိစ္ဆတ်သမုပ္ပတ်ပစ္ဆယကာရဆိုတာပရိစ္ဆတ်သမုပ္ပတ်ကိုပြောတာခြေစုပြုပုံချင်းရာအဝိဇ္ဇာကသင်္ခါရကိုခြေစုပြုတယ်သင်္ခါရကဝိညာဉ်ကိုခြေစုပြုတယ်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုတဲ့အကြောင်းတရားတွေရဲ့ကျေးဇူးပြုပုံကိုပြတဲ့ပညာရကိုပစ္စယကာရလို့ခေါ်တယ်။အဲ့ဒီပစ္စယကာရမှာသူကကျွမ်းကျင်နေပါတယ်။တက်မြောက်တယ်။ပရိစ္ဆသဘောပဲကျွမ်းကျင်တယ်လို့သူတို့ပြောတယ်။စတုသစ္စာဝိတာရတာသစ္စာ၄ပါးနဲ့ပတ်သက်ပြီးတော့ရဲရင်ထမြက်တဲ့အသိဉာဏ်တွေသူရခဲ့တယ်။နိပုဏစိတ်တဂတိကသူရဲ့အသိဉာဏ်ဟာသိမွေ့ဆူးရှာပြီးတော့စိတ်ဓာတ်ကတိကဆန်းဆန်းကြဲကြဲတရားကိုလူများနားလည်အောင်ဟောပြောနိုင်ခဲ့တယ်အဲ့တော့ဓမ္မဂတိကလည်းလုပ်ခဲ့တယ်လို့ဆိုတဲ့အဓိပ္ပာယ်ပေါ့နော်တတ္ထုသာသနာကာရိကာမြတ်စွာဘုရားရဲ့ဆုံးမဘုရားသာသနာတော်တိုးတက်အောင်သူဟာအထုခဲ့တယ်ဝိပဿနာမြတ်စွာဘုရားလက်ထက်မှာပါရမီဘဝကျိုးစားအထုတ်ခဲ့တာတွေကိုပြန်ပြောတာအဲ့ဒီမှာထူးခြားတာပစ္ဆယကာရကုသလာဆိုတာပရိစ္ဆသဘောပတ်နဲ့ကျွမ်းကျင်နေပါတယ်ဆိုတာဟာကောရမဘုရားလက်ထက်ဒီဘွားခေမထေရီဘွားရောက်တော့လေသူဒါကျွမ်းကျင်တာဖြစ်ပါအဲ့တော့ကျွမ်းကျင်တဲ့အတတ်ပညာအသိပညာဆိုတာဟာဘဝကစီးပူးအထုတ်ခဲ့တာကြောင့်ဖြစ်တာလူတွေဟာဒီပညာရမှာထူးချွန်တယ်ဆိုတာအဲ့ဒီပညာရကိုတိတ်ကလည်းလုတ်ခဲ့ဘူးတဲ့သူတို့ဆိုလိုတာပေါ့နော်အဲ့တော့ဒီပညာဆိုတာပျောက်သွားတာမဟုတ်ဘူးတိုးတက်ဖြစ်ပေါ်လာတာဖြစ်တယ်အဲ့တော့ဘိက္ခုနီဘဝကနေပြီးသုတေတဲ့အခါမှာတတော်သုတဟံတုတိတံဥပပန္နယတတိနီအဘိဘောမိတဟိအင်းကြီးဗြဟ္မစာရိပလီနဟံအဲ့ဒီဘေကုဏီဘဝကနေပြီးသုတေသွားတဲ့အခါတကယ်ကိုချမ်းရမ်းစီစဉ်ကြီးမားတဲ့တသမီဖြစ်ပြီးတော့တုတ်တိတာဘုံမှာဖြစ်ရတယ်တဲ့အဖိဘောမိတဟိအင်းကြီးဗြဟ္မစာရိပလီနာသူဟာမြတ်သောအကျင့်ကိုကျင့်ခဲ့တဲ့စွမ်းအားကြောင့်သူများတွေကိုသူများတွေတဲ့တာလွန်တယ်လို့ဆိုလို့သူများတွေကိုလွှမ်းမိုးထားနိုင်တယ်လို့ဆို။ဘာရီနဲ့လွှမ်းမိုးတာတော့ဆိုရုပ်ဆင်းနဲ့လည်းသူများတွေလှတယ်။အတန်လည်းသူများတွေကောင်းတယ်။အနာရတာအထီတွေ့အလုံးသူများတွေသားတယ်။အာယုသတ္တံနော်ဝဏ္ဏအစင်းရတ္တချာယံကြောသောဒုက္ခချမ်းသာအာရိပတိယအစိုးရမှုဆိုရင်အဲ့ဒီအချက်တွေနဲ့လေသူများတွေကိုလွှမ်းမိုးထားနိုင်တယ်လို့ပြောတယ်။အဲ့တော့လောကမှာသူများတဲ့သားတဲ့ဆိုတဲ့ပုံကိုယ်တွေဟာရှိခဲ့တယ်။လူချင်းရှင်လိုက်ရင်ပစ္စည်းဥစ္စာအရေးအတွက်သားတဲ့ရုပ်အဆင်းသားတဲ့ချမ်းသာကြွယ်ဝမှုတွေသားတဲ့ပညာသားတဲ့ဆိုတာတွေရှိတယ်။အဲသူလည်းအဲ့ဒီလိုဗြဟ္မစာရိလို့ခေါ်တဲ့ဖေကုဏီမဘွားရဲ့ရှင်သုံးခဲ့တဲ့ကုသိုလ်ကောင်းမှုတွေကြောင့်သူများတဲ့တာလွန်နဲ့အနေထားတစ်ခုရတယ်တဲ့ယထာယထုပပန္နာဟံမဟာဘောဂမဟာတနာမေရာဝိနီသီလဝတိဝိနိတပရိတပိစာအဲ့တော့သူဟာဘယ်ဘဝဖြစ်ဖြစ်တဲ့သူကောင်းတဲ့အခြေအနေတွေကဘာလို့လဲဘယ်ဘဝရောက်ရောက်တဲ့သူဟာစီဘောစီစဉ်ဥစ္စာများကြွယ်ဝတယ်တဲ့ဩဇာရဏပေါ်များတယ်တဲ့ပညာရှိတယ်တဲ့ကိုချင်းတရားကောင်းတယ်တဲ့သူနောက်လိုက်တော့ပါအချမ်းရံနေကလည်းပဲလိမ္မာရင်ကြီးကြတယ်တဲ့အခုကိုနောက်
ကတုရိယကိုထော်လောကလန်းလို့ရင်အဲ့ဒါကိုမကောင်းတဲ့အကုသိုလ်ကိုခံရတာပဲဒါနော်အတူအပြစ်မဟုတ်ဘူးနော်ကိုအပြစ်ပဲအဲ့ဒါကိုရဲ့အတိုင်းဝိုင်းကကိုပေါ်မှာဟိုဆန့်ကျင်ပဲလုပ်တယ်ဆိုတာကိုအပြစ်ပဲအကယ်၍ကိုကောင်းခဲ့တယ်ကိုကောင်းတာလုပ်ခဲ့တယ်ဆိုရင်ကိုရဲ့အတိုင်းဝိုင်းကကိုကိုအမြဲတမ်းရှူချိုးတယ်မျက်နှာမော့ကြည့်ပြီးတော့လေးစားကြတယ်ကိုလေးစားတယ်ဆိုတာကုသိုလ်ကောင်းမှုရဲ့အကျိုးတစ်ခုပဲကိုမလေးစားဘူးဆိုလို့ရှိရင်ဒါကိုလုပ်ခဲ့တာအပြစ်ရှိလို့ပဲဒီလိုမှတ်ရဝိနိတပရိတပိစာသူပိသတ်တွေကအလိုလိုဆုံးမလို့မဟုတ်ဘူးပိသတ်တွေကအလိုလိုကိုလိမ်မရင်ကြေးတဲ့လူတွေသူစီရောက်တယ်သူ့ကိုထော်လောကန်းလန်းလုံးမဲ့လူသူစီမရောက်မိဘတွေလည်းသာသမီကထော်လောကန်းလန်းလုံးတဲ့ဆိုတာကိုယ့်အပြစ်ပဲသာသမီတွေအပြစ်မဟုတ်ဘူးကိုလုပ်ခဲ့တာတွေမှားယွင်းလို့ကိုယ်ထော်လောကန်းလန်းလုံးတယ်လို့ပဲတွေ့ရမှာနော်အဲ့တော့ဒါနကောင်းမှုကိုတက်ကိစ္စတရုတ်တသိလုပ်ခဲ့လို့ရှိရင်ကိုယ့်မိကိုယ့်သာသမီကကိုယ့်ဘယ်တော့မှပြန်မပြောဘူးတဲ့ကိုယ့်စကားကိုနားထောင်နေကိုယ့်ပုံမှန်ယူချိုးတယ်အဲ့လိုမဟုတ်ဘဲနဲ့မယုံမသေးလှူဒန်းခဲ့တဲ့ဒါနကောင်းမှုရဲ့အကျိုးပေးပြီဆိုရင်တော့ထော်လောကန်းလန်းသမားနဲ့ပဲတွေ့မှာပဲဘုနဲ့ပေါ့ဆိုတာဒီပေါ့အဲ့လိုပဲဖြစ်တတ်တယ်တဲ့ကိုယ်စကားကိုနားထောင်တယ်ဆိုတာနားထောင်တာနားမထောင်တာနားထောင်သူနားမထောင်သူရဲ့အပြစ်မဟုတ်ဘူးတဲ့ကိုလုံးခဲ့တဲ့ကံပဲတဲ့ဒါရင်းနဲ့တတိထားစရာတော့ကောင်းတယ်နော်ဒုရယာမြတ်သောအဖြစ်သူများပဲအပြစ်တင်တဲ့ကိုယ့်ကိုယ်ပြစ်တင်တာသိမရှိအကြောင်ဝေဘာစရာရှိရင်ကိုယ်ပဲဝေဘာကိုယ်ကိုယ်ပဲပြစ်တင်သူများကိုပြစ်မတင်နဲ့တော့အဲ့တော့ငါမကောင်းခဲ့ဘူးဆိုတာလေးကိုကိုယ့်ကိုမှတ်ထားအောင်ကိုဒုက္ခရောက်ရင်အင်းငါတစ်ချိန်တော့မကောင်းခဲ့လို့ပဲဒုက္ခဒုက္ခနဲ့တွေ့လို့ရှိရင်ငါမလို့မဟုတ်တာတွေလုပ်ခဲ့လို့ခုခံရတယ်လို့ဒီလိုပဲတွေ့ရသူများတော့ပြစ်တင်တော့အကုသိုလ်တွေထပ်ပိုးလာအောင်ပါဘူးအဲ့ဒါဒီမှာကြည့်ရင်လည်းအဲ့ဒီသဘောတရားပေါ်တယ်မေတာဝိနိသီလဝတ္တိသူကဘယ်ဘဝရောက်ရောက်တဲ့ပညာထက်မြက်တယ်တဲ့ကိုချင်းတရားကောင်းတယ်သူနဲ့အတူနေတဲ့ပုဂ္ဂိုလ်တွေကလိမ္မာယဉ်ကျေးကြတယ်သူပိဋိသတ်တွေနောက်လက်တွေကလိမ္မာယဉ်ကျေးကြတယ်ဘဝမိတေနကမ္မေနယောဂိနစိနသာသနေသဗ္ဗသမ္ပတ္တိယောမရှံသူလည်းပါမနာတော့ပြီယာအဲ့ဒီကုသိုလ်ကောင်းမှုတွေချက်သူဟာမြတ်စွာဘုရားသခင်ကိုရမြရဲ့သာသနာမှာတဲ့စီဘဥစ္စာတွေပြည့်စုံမှုတွေနဲ့ဖြစ်ရပြီးသူ့လည်းပါမနာတော့ပြရသူစိတ်တိုင်းကြတဲ့အရာတွေသူ့မှာအလွယ်တကူရတယ်လူဆိုတာတခါတလေကိုရတာကိုစိတ်တိုင်းကြချင်မှကြတာလေအဲ့တော့သူဟာကုသိုလ်ကောင်းမှုလုံးသည့်အတွက်ကြောင့်သူစိတ်တိုင်းကြတာတွေပဲသူရတယ်ရောပိမေဘဝတိဖတ်တာယထယထခတယပိဝိမာနေတိနမံကောစီပฏิပတိပလေနမေဒါလည်းမြို့သူကြီးတွေမှတ်သားစရာတော်တော်ကောင်းတယ်เนาะရောပိမေဘဝတိဖတ်တာသူလူဖြစ်တဲ့ဘဝဆိုတာအိမ်အောင်ပဲဆိုတာရှိတတ်တယ်လေယထယထခတယပိယထတတကထယပိဘယ်ဘွားရောက်ရောက်သူ့ရဲ့အိမ်တော်ဘက်ဟာတဲ့သူ့ကိုဘယ်တော့မှဟောအနိုင်မကျင့်ဘူးတဲ့နော်သူမကြိုက်တာဘယ်တော့မှမလုပ်ဘူးတဲ့နမံကေစီဝိမာနေတိနမံကောစီသူ့ကိုထင်သေးမြင်သေးဆက်ဆံတာမလုပ်ဘူးတဲ့ချင်းညနာနာဆက်ဆံတယ်မျိုးသားသူ့ကိုချင်းချင်းနာနာဆက်ဆံတာပဲတွေ့ရတယ်အဲ့ဒါဘာကြောင့်လဲဆိုတော့ပฏิပတ္တိပလေနာမေသူကောင်းခဲ့တဲ့အချင်းစရိုက်တွေကြောင့်ပဲသူ့ရဲ့အမျိုးသားသူ့ဘောမှာချင်းချင်းနာနာဆက်ဆံတာဖြစ်တယ်ဆိုပြီးတော့သူ့ရဲ့အတိတ်ဘဝစကြောင်းတွေကိုခေမထေရီမားကယခုလိုပြောပြတာဒါက60တက္ကပါတက္ကဝိပ္ပတိမြတ်စွာဘုရားလက်ထက်မှာစပြီးတော့သူဖြစ်ခဲ့တဲ့ဒီနောက်ပိုင်းတွေကိုပြောတာဖြစ်သေးတယ်အဲတော့နောက်ရက်တွေကျတော့
ဒီဘဒ္ဒကဘာမှာသူလူဖြစ်ခဲ့ပြီးတော့ကုသကောင်မှုလုပ်ခဲ့တဲ့ပါရမီဘဝတွေကိုသူဆက်လက်ပြီးတော့ပြောင်းมาဖြစ်တယ်။တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့ခေမာထေရီမဤပါရမီဘဝနဲ့နောက်ဆုံးနေ့ရဲ့များအကြောင်းကိုခေမာထေရီမကိုယ်တိုင်နောက်ဆုံးအချိန်မှာဟောပြောခဲ့လို့သူ့ဘဝဇာလန်တွေကိုသူ့ဘဝအကြောင်းတရားတွေကိုပြည့်ပြည့်စုံစုံသိရှိကြီးညိုကြရသဖြင့်မိမိတို့ဘဝမှာလည်းပဲဘဝသင်ခန်းစာတွေရလို့ကိုယ့်ဘဝကိုကိုယ်စိတ်တိုင်းကြဖြစ်အောင်ပုံဖော်နိုင်တယ်ဆိုတာသိရှိတဲ့အခါမှာကုသိုလ်ကောင်းမှုလုပ်ဖို့မမေ့ကြပဲစူးစမ်းအားထုတ်နိုင်ကြပါစေကုန်သတည်း